မောင်းမာတဲ့လူတယောက်ဟာသူ့ကိုယ်သူပြည့်စုံသူလို့သတ်မှတ်ထားတယ်။အဲ့ဒီအရာကပဲအကြီးမားဆုံးသောသူ့ကိုဒုက္ခပေးနေတဲ့အရာဖြစ်တယ်။လောကမှာကိုယ့်ကိုယ်ကိုပြည့်စုံပြီလို့ခံယူလိုက်တဲ့သူတယောက်ဟာဘာတိုးတက်မှုမှဘာလိလာစရာမှမလိုတော့ဘဲနဲ့ရပ်တန့်သွားတာဖြစ်တယ်။ဒီတော့ကိုယ့်ကိုယ်ကိုဘယ်တော့မှပြည့်စုံသွားပြီလို့မသတ်မှတ်ပါနဲ့။စိတ်ဆန္ဒရှိဖို့အတွက်စိတ်ဆန္ဒရှိခြင်းကိုအကျော်တင်းခြင်းလို့ခေါ်တယ်။ဆိုလိုရင်းသဘောတရားကလိုချင်တာတွေရဖို့အတွက်လိုချင်တာတွေရှိဖို့အတွက်ထပ်ပြီးတော့မှလိုချင်နေတာကိုပြောတာ။ကိုကိုကိုလမ်းပြောင်းနေတယ်လို့ပြောမှကိုတကယ်ကိုလမ်းပြောင်းနေတာ။ပျော်ရွှင်တဲ့မိသားစုတစုနဲ့တစုတူညီတဲ့အချက်တွေတော့ရှိကြပြီတော့မှမပျော်ရွှင်တဲ့မိသားစုတွေကတော့သူတို့ပုံစံနဲ့သူတို့ရှိနေကြတယ်ကိုဘသူလဲကိုဘာကြောင့်ဒီနေရာမှာရှိနေသလဲဆိုတာကိုမသိဘဲနဲ့တော့ဘဝဟာမဖြစ်နိုင်ဘူးဘဝဆိုတဲ့အဓိပ္ပာယ်ဖွင့်ရရင်လူသားဆန်စွာနေထိုင်ခြင်းဆိုတာပဲဒီတော့ဘဝရဲ့အသေးပဲကိုပြည့်စုံခြင်းရင်လူသားဆန်စွာနေတိုင်းပါရွှေချင်းမှုတွေကောင်းမွန်မှုတွေမှန်ကန်မှုတွေမရှိတဲ့နေရာမှာဘာကြီးကျယ်ခမ်းနားမှုမှမရှိဘူးကောင်းတဲ့တိတိလေးတွေပြောင်းလဲနေခြင်းဟာစစ်မှန်တဲ့ဘဝပဲဒီတော့နေ့တိုင်းကောင်းတဲ့ပြောင်းလဲခြင်းတွေကိုရအောင်လုပ်ပါလူတွေအများကြီးစိတ်တွေအများကြီးနှလုံးသားတွေအများကြီးရှိတဲ့နေရာမှာအချစ်တွေပဲအများကြီးရှိတင်တာပေါ့ဒါပေမဲ့နေရာတော်တော်များများမှာတော့အမုန်းတရားတွေမနာလိုမှုတွေတိုက်ခိုက်မှုတွေအများကြီးရှိနေတယ်ဒါဟာမဖြစ်တင်ဘူးဒါဟာလူသားဆန်ခြင်းမဟုတ်ဘူးလဲကြသွားရင်တောင်အောင်မြင်မှုအပေါ်မှာလဲကြတာပဲကောင်းပါတယ်ပထမဆုံးကိုယ့်ကိုချီးကျူးမယ်ပြီးပြီဆိုမှမတိမတာနှိတ်ကွတဲ့သူတွေဟာပညာရှိနည်းနဲ့နှိတ်ကွနေတဲ့သူတွေပဲဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျှတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါရစေ။ကျွန်တော်ကတော့ကုညံလေးအောင်ပါ